50ကျော်ကလေးကမြေစင်းပုံစံ105အမီပေါင်းနဲ့နေထိုင်လာသူကို2013ခုနှစ်မှာအဲ့ဒီမြေခွက်ပေါ်လောက်ကန်ခွင့်လက်မဲ့ရသွားသူကဖယ်ရှားပေးဖို့တရားစွဲအမှုမှာအနိုင်ရသွားတဲ့အတွက်ရမီရဖနဲ့ဒေသခံတွေကအဖြစ်မှန်ဖော်ထုတ်ပေးဖို့တောင်းဆိုလိုက်ကြပါတယ်ခွန်စော်ဦးကတင်ဆက်ပေးထားပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းရောင်ရွှေမြို့နယ်ရွာသာကျေးရွာအုပ်စုကွင်းမတ်19ဥပိုင်မတ်201မှာနှစ်ပေါင်း50ကျော်ကလေးကလက်ရှိချိန်ထိမြေခွန်ဆောင်ကမြေစင်းပုံစံ105အမီပေါင်းနဲ့နေထိုင်လာသူကို2013ခုနှစ်မှာမှအဲ့ဒီမြေခွက်ပေါ်လုံပိုင်ခွင့်လက်မှတ်ရသွားသူကလက်ရှိနေထိုင်နေသူတွေကိုဖယ်ရှားပေးဖို့ခွင့်ပြုချက်ဖြင့်အခမဲ့နေထိုင်သူအားဖယ်ရှားထွက်ခွာစေလိုမှုနဲ့တရားစွဲဆိုခဲ့ပါတယ်အဲ့ဒီအမှုမှာတရလိုဘက်ကအနိုင်ရသွားတာကြောင့်မူလနေထိုင်နေသူမိသားစုတွေဖယ်ရှားပေးခဲ့ရတဲ့ပေါ်အဖြစ်မှန်ဖော်ထုတ်ပေးဖို့ရမီရဖရင်နဲ့ဒေသခံတွေကလိုလားနေကြတာပါဒီမှာလေကောက်စိတ်တယ်ဦးလေးကလေထွန်းတယ်ကျွန်မတို့ကောက်စိတ်တယ်ချစ်နှစ်ကလေးစားဆိုအခုအသက်60ရပြီအဲ့ကလေးစားတီချင်းအထီပဲဘဲကိုလေးမပြောင်းဘဲကိုလေးမဆွေးနင်ခံတို့ဒီခုနဲ့အတော်တို့ဆောင်ပြီးနေတာအဲ့ကျွန်မတရားငါ6ထားတနည်းဦးတယ်ตุโลปงซันคนทวาตะเนี่ยนอกจ้าเดไอ้ดิปงซันคนจิมาแลนะมาแท้เป็นเนี่ยอะกูนี่ไอ้ข่องแลนะตั้วแท้เลยดาเอ้อะกูอะหมุดิผิดจ้าบ่เนาะอะหมุยินไซเจง5นิดจ่อกาละด้วยตาวินชิดูริเนี่ยเย็ดแต่พั่วริกาเผยช้าไปโบมะจาขณะลาเปียวดาจองเตียซ้วซุขันยาเดมีต้าซุวินเดกะณะลงโยกะอคันชิดู2อูไส้ผิซีบีเตซงตั้วดาริชิเดบาเดดีอะหมุอาตะเสยหาฐานะริกาลุฐงลุงนี้ริโกပြက်ကွက်ခဲ့လို့ဖြစ်တယ်လို့တရားဥပဒေစိုးမိုးရေးကိုရဲ့ဥက္ကဋ္ဌကဆိုပါတယ်အဲအမေအမှုတွေလည်းဖြစ်တော့ပစ္စည်းတွေလည်းကုန်းနေရှင်ဖီလည်းဆုံးတယ်ညီမလည်းဆုံးတယ်ဒီဒေါ်လာရင်ကလကို62ခုတရားဥပဒေပြီးတဲ့65ရောက်တဲ့က2012ထိကိုမြေခွန်တွေစောင်းထားတာတွေ့ရတယ်နောက်ပြီးတော့105 2017မှာထုတ်ထားတာတွေ့ရတယ်ဒီဟာတွေကသူ့ရဲ့ခိုင်မာတဲ့အချက်လက်တွေပဲနောက်ပြီးတော့နောက်တစ်ချက်ကကျွန်တော်တို့အဲ့လိုမြေယာမူလမူရင်းရှိနေတဲ့အချိန်မှာပဲတစ်ဖက်မှာလေယာမေလုတ်ပိုင်ခွင့်ပုံနာခွင့်ဘာကြောင့်ထုတ်ပေးရတာလဲလေယာမေလုတ်ပိုင်ခွင့်ပုံနာခွင့်ထုတ်ပေးတဲ့အခါမှာလဲပုံစံနှစ်နဲ့ကန့်ကွက်လူကကန့်ကွက်နေရဆိုတော့ကန့်ကွက်စာထုတ်ရမယ်ဒါပေမဲ့2012လေယာမေဥပဒေမှာပါပြီးသားဒါပေမဲ့ဒီဥစ္စာတွေလုံထုံးလုံနေကိုပြက်ကွက်ခဲ့တယ်ပုံစံခွန်ကြတော့ဒီအမှုရင်ဆိုင်နေရင်းနဲ့ဒီကြာလာတာပေါ့နော်မဟုတ်ဘူးဗျအဲ့ဒီဥစ္စာကကျွန်တော်တို့အမှုရင်ဆိုင်နေရင်းနဲ့ဟိုမဟုတ်ဘူးဒီမြေယာမူခွင့်ပြပပြီးတဲ့အချိန်ကာလမှာသူတို့ပြပြသွားတဲ့အချိန်ကာလမှာသူတို့ရရှိရတာပါဒီမှုနဲ့ပတ်သက်ပြီးတရားစီရင်ရေးနဲ့ဌာနဆိုင်ရာတွေတက်တက်မမတ်ဖြစ်စေခြင်းနဲ့လို့ပြည်နယ်လွှတ်တော်90တူကဆိုပါတယ်အဲကျွန်တော်တို့ကတော့ဘယ်လိုပြောစမ်းလဲဆိုတော့ရှင်တော့ပြည်သူကိုယ်စားလှယ်ဆိုတော့ပြည်သူတွေဘက်ကပေါ့နော်အဲဌာနဆိုင်ရာတွေဟိုတရားစီရင်မှန်တိုင်းတွေပေါ့နော်တက်တက်မမတ်ဖြစ်စေခြင်းနဲ့ပေါ့ဒီကိစ္စနဲ့ပတ်သက်ပြီးညောင်ရွှေမြို့နယ်မြေစင်းဦးစီးရာရှိဦးဟန်ဝင်းအောင်ကို DPP ကတွားရောက်မေးမြန်းရမှာတော့မြေယာဉ်ကိုစစ်ဆေးပြီးမှဖြေကြားသွားမယ်လို့ဆိုပါတယ်ကျွန်တော်ခွန်စော်ဦးပါ